YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာฮัลโหลนั่นล่ะณจาอยู่ป่ะอ๋อมาม่าเนี่ยไม่ด้วยอ่ะอ๋อจาไปเนาะอืมพี่ว่ามาซื้อไม่ต้องจ่ายหรอกแต่จริงจริงดูเสี่ยวเวงอ่ะบอกเลยร้านชอบกูไม่ขึ้นไหนเนาะอู้แหละอาจารย์ทุกคู่คุยเชื่อไว้ต้องอยู่เลยเฮ้พี่มาพี่อ่ะเลยมาม่าเนี่ยจ้าล่ะใส่ไม่กล้าไล่ตาถ้าตะบองอ่ะแต่จริงจริงมาม่าไปโดนสั่นไหนมาเลยသူအခုမရှိဘူးဖုန်းဆက်တာသူရဲ့ကျမ်းမာရေးအကြောင်းပြောပြဖြစ်ပါရီသမီးကိစ္စလည်းပါတယ်မှန်လားနှွေတို့တွေတယောက်နဲ့တယောက်ခင်လာတာအကြောင်းကလေးရပဲလေတယောက်တယောက်ကတွင်းသည့်အစင်းသည့်တွေပဲမလားမှန်တာပေါ့မမမရဲ့ကဲဒါဆိုလို့ရှိရင်အားမလာနဲ့ရှင်းရှင်းပဲပြောတော့မယ်နှွေရဲ့သမီးကြီးအိမ်ဆဲလေးကိုပေးမလားဒါမှမဟုတ်ရင်သမီးငယ်မိသားညာကိုပေးမလားเดี๋ยวเที่ยงเที่ยงกูรอด้วยชวยมาพี่ไปอุไปได้มั้ยเนาะถ้าไปอคูอีกคลีเนี่ยเปียวก็รอแค่ตามามาเนี่ยลูกจี้ดิซีซั่นเราตรุหน้ากันก้าวเลยดิฮู้น้อยเนี่ยตะมี้จี้ไอ้เซเลยอ่ะยีซ่าได้ไปย่านี่ป่ะมามาเนี่ยตะมี้จี้จองเลยมามาเนี่ยตีด่า तू อหละปะไจ่เลยเออ तू ไจ่ๆอยู่บ่ไหวเลยลูกแม้ तू อคูจินี่ไส้ไจ่ไม่ตื้อเตือนเนี่ยดูเว้ยชิตูก็ไม่ชิเตือนหืมถ้าส่งเงินมาเลยอ่ะอ๋อเงินมาเลยอ่ะรอนอกพุ้ยมีผู้จองตึกไหนเนี่ยอ้าแล้วอ้ากูอ่ะแหละแต่ตู้จองเลยมาม่าเมียตีเลยดิตู้อ่ะใส่เสร็จดิจิจิจิกันนะเออฉิตุไม่ရှိเตบายผิดหน่วยเอกูรอเฉิงซ้วยไม่ได้หรอกทีนี้แม้ต้าก็คุ้มเผอไล่ต่อมั้ยเมียเยต้าลีเนี่ยหน่วยเยตะมีหยอดแท้เตี้ยยอกเนี่ยจ้องป่ายปีดาเว้ยต้นเสร็จเลยอ่ะรอเลยหน่วยต้าหลุบาเว้ยต้นเสร็จเนี่ยสู้ยิงอิจิมาเนี่ยเว้ยพี่ๆငင်းမနေဘူးဘောတူပြီတာပြီးရောအော်မမမြကျမရေးတဲ့ကိူးဆိုင်အောင်လို့တို့ရလေနီးလို့ရှိရှင်မမမြကိုလာပြီးကိုယ်တိုင်ပြုစုပေးချင်ပါတယ်အခုကရန်ကုန်နဲ့မန္တလေးဖြစ်နေလို့ပါဟုတ်ရပါတယ်မကြခင်မှာနှွေရဲ့သမီးလေးနှစ်ယောက်တည်းတယောက်ကတို့ရဲ့ချွမဖြစ်လာတော့မှဆိုတော့သမီးလေးကတို့ကိုပြုစုမှာပေါ့မဟုတ်ဘူးလားအာကိုကဘယ်စီနေမှမသိသေးဘူးနော်မမမြအခုတည်းကနှွေကိုအာခံနေနေပြီဟုတ်လားသဘောကိုပြောပြရတာပါကွာကဲကဲကဲအဆူလည်းထားပဲနော်တဲ့တတာဒီဘူးလည်းဖုန်းပြောနေတာလေပြောလို့ရှင်လို့ပါလားမမင်းတွင်းနဲ့ဖုန်းပြောနေတာသားရဲ့ကြော်ပဲသားမမင်းကလေသားကိုလွင့်ရဲ့သမီးနှစ်ယောက်ထဲတစ်ယောက်နဲ့နေရာချထားပြီးစင်လို့မမင်းကြည့်ရလို့ပေါ့မမင်းရဲ့အနီနော်တမီးနေအောင်လို့ကျွန်တော်လည်းငငယ်ကတည်းကခင်ခင်မမီးနေရှိတာဟိုကြည့်တော့အခေါ်ပြောရှိတော့မှမဟုတ်တာပြီးတော့သူတို့မှရှိသူတွေပါရှိနေမှာပေါ့ခိတ်တယ်မမဆေးမှုကလည်းတာရမမီးအားလုံးမေးပြီးသွားပြီသူတို့မှဘာချစ်သူမှမရှိဘူးတဲ့တာရတော့ဟောမမီးဟိုအငယ်မလေးကငငယ်တော့အတိုင်းပဲဖောက်ဆက်ဆက်ပဲလားဟုတ်ပါတော့ဟုတ်ပါตาไม่เลวอะครดิอ่ำยะเลยลงมั้ยล่ะอ๋อไม่บอกมีตู้ปုံซันเนี่ยตะမျိုးเว้ยสรเนาะจนเสร็จแล้วซวยนี่ดาบะเมเมยอ่ะดิเงินมาเลยเนี่ยสุแล้วตะบอดูดาเว้ยอ๋อเมเมโหอะตึงเจียก็ไม่หลบบานะเมเยโหจนว่าอะฉิมมาได้ไอ้หนองอยู่เนาะไม่ดูท้องจริงอืม
ဟုတ်ပြီလေဒါဆိုလို့ရှိရင်ကလေးမလေးရဲ့အကြောင်းကိုပြရအောင်လို့တောက်ပြန်ရွက်စီသွားလိုက်လေဒါဆိုမေကျွန်တော်အနေနဲ့စီကိုလာခဲ့မယ်လို့ဖုံးဆက်ပေးပါလားကျွန်တော်အကြီးမအိမ်စင်းလေးရဲ့အကြောင်းလေးလာမယ်လို့အနေနဲ့ပြောပေးပါလားတောက်ကနာပြောတော့ငယ်မလေးဆိုအခုဘယ်လိုဖြစ်ပြီးတော့အကြီးမဖြစ်သွားပြန်တာလဲမေလုံသားကြီးကိစ္စမှာပညာသားလေးနည်းနည်းပါမှအဆင်ပြေတာမေးဟုတ်ပါပြီတော့ဟုတ်ပါပြီအမေသားလေးစာရေးဆရာပြီးပြီဘယ်နေရာမှာပဲဖြစ်ဖြစ်ကိုယ်တိုင်ဇလန်းရေးချင်တာကိုခဲခဲတားတဘောပဲနော်တားတဘောပဲမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့ဘူးနော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်မစဲလို့သူကပါလေးလာမှာလေ။အားမနဲ့လက်ထက်ကိုလာလေးလာရတယ်ဟဲ့။ဟုတ်ဒါဆိုတော့နေမှာတော့ပွားပြီနော်။အစမသူကသူပါကောင်းပဲဖြစ်နေဖြစ်နေ။ငါတော့ငါမဘက်ကနှမြုံရတာ။ဟိုတော့ဘယ်။အောက်မှာဆင်းပြီးတော့ဂီတာတင်းရင်သူတို့နှုတ်ဆက်နေရလိမ့်မယ်လား။ဘာလို့ထားပါလဲဒီ။အဲ့ဒါရောင်းနေလေနှုတ်မဆက်လို့ကောင်းပါမလား။ဘာဖြစ်ပါ့ငါအဲ့လိုလည်းမခင်ချင်ဘူးသူလည်းမသိချင်ဘူး။ဟင်းတော်ကြာနေမတင်းပြီးခေါ်ရော။ဟဲ့။ငါမီယာငါအဲ့တဲကိုအဲ့မခံတတ်ဘူးဆိုတော့ကိုရဲတည်ပြီးဒါမရှိနဲ့တော့သွားမယ်။မေဘာလို့ကျွန်တော်လဲနီးစရာရှိလို့မေလေဟိုလေအခုရန်ကုန်ကလာတဲ့ဆိုင်းဆရာနဲ့လက်ထပ်ဖို့ကိစ္စမမဘလို့တဘောရတယ်အဲ့ဒါတော့မေတဘောမေလေမေမေတဘောဟာသူ့ငယ်ချင်းရဲ့တာဖြစ်နေတာတကြောင်ပြီးတော့အောင်မြင်နေတဲ့ဆိုင်းဆရာတရားဆိုတော့တဘောတူရဲ့ဆိုပါတော့မမမတော်ဘလို့မြင်တော့ချုံချောရယ်ယောက်ျားပတိုင်းပြီးတော့ပြောရတယ်တိကျရယ်ဟဲ့မတော်တဘောကြနေဟင်မိရမေးလို့မမဖြစ်ရလေဘာဖြစ်လို့မမတဘောကြနေလို့ပြောမိရဟင်မမပြောရတယ်ထင်မှာသူ့ရဲ့ဆိုးကွားတစ်ခုမှမမပါတာသူ့ရဲ့ဆိုးကွားကပြောစရာမရှိရာဟင်အမတို့မင်းတော့လိုက်သူကယောက်ျားကောင်တရားဆိုတော့ဘယ်နည်းနည်းမဆိုမြင်ရခက်ပါလေဟင်ဘယ်လိုလဲဘာဟဲ့ကဲနေမလာထတော့မယ်ဆိုဟမ်နေမလို့သိရဒီဟာနေမလားငါပဲပြောလဲမန်းလေးတွေတော့သိနေရောရအောင်။အဲ့လေညမှာဆောက်သွားနေတဲ့ဟာ။အဲ့ညီတော့လည်းဆောက်သွားတဲ့သူကဧည့်သည်ကိုအင်ရှင်အဲ့ဝတ်ကျင်တဲ့ဘောနဲ့လိုက်ပို့ပေးရတာ
ဘာပဲဖြစ်ဖြစ်အဲ့ဆိုင်စီကတုံးဆက်မှုဆိုလို့ဒီမင်းမနဲ့လက်ကိုလက်ထားတယ်တဲငါတို့ကသဘောတူတယ်အဲ့ဒီကချွာရနော်နေရာအဲ့ဆိုင်စီကလည်းအိမ်နဲ့တူတယ်ဘာဖြစ်ဖြစ်လည်းချင်းဆိုင်တယ်ဘာနဲ့ပါဆိုင်လဲမင်းမနဲ့ယူပါမယ်လေမမနဲ့ယူတော့ဟာလေနေရာမင်းကဘူးလို့မလားဟဲ့ဒီဘာရှောက်ပြောနေတယ်ဒီကဟဲ့ရှက်မနေနဲ့တော့အဲ့ဒီကမန်နေဂျာကလည်းမွေးနေတာပဲငုံမနေနဲ့အိတ်ယူငါအစရပြောမထားဘူးလားမောင်သုံးဆက်နဲ့ညီနေကိုသဘောတူထားပါလေတငယ်ချင်းတွေနဲ့အရောတဝင်မနေပါနဲ့မောင်သုံးဆက်စိတ်ခုမဲ့လို့မလုံးမိပါစေနဲ့ငါမပြောထားဘူးလားမမဘာလုပ်လို့လဲဟိုလူမမဘာလုပ်သွားလဲဟိုလူကဘာမှလုပ်မသွားဘူးညီမသူ့တငယ်ချင်းနဲ့ပျော်ပြီးနေတာဟိုကဘဝင်မကြလို့စစ်စက်မဲ့ကိစ္စလက်ထက်မဲ့ကိစ္စကိုဆက်မလုပ်ပါနဲ့ပျော်ပြန်သွားတာဟောအတိတ်ကမရှိလိုက်တာဘာလို့အတိတ်ကမရှိရမှာညီမလွန်နေတာလေဟမ်အမေဘာမှလွန်ရအောင်မမဘာလုပ်နေလို့လဲဟဲ့မောင်တော့စက်တရလုံးရှိရင်လည်းသူ့တငယ်ချင်းယောက်ျားလေးပေါင်း16000နဲ့အလေလိုက်နေတာလေ။ဟောအမေရောမမအရင်ကလည်းအဲ့လိုပဲတငယ်ချင်းနေနဲ့တွားနေကြလာနေကြပဲလေ။တကယ်လို့တွားခဲ့တယ်ဆိုရင်တော့အဲ့လူရဲ့အသားပိတ်ပါသွားတာမှမဟုတ်တာ။ညီပါးစပ်ကိုပိတ်ထားလိုက်။ညီတို့မြောက်လုံးကတခါလေးပြောထားမယ်နော်။မင်္ဂလာဘွဲ့ပြတ်သွားပြီမယ်။ငါနဲ့ငါတငယ်ချင်းမမများအခင်မင်းအပြစ်မခံနိုင်ဘူး။အဲ့လိုလုံးလို့မရအောင်မေး။အခုဆိုရင်လေကျွန်တော်တငယ်ချင်းနေကမေးတယ်။ညီမနဲ့သူနဲ့ဘယ်တော့လက်ထက်မှလဲဘယ်တော့လက်ထက်မှတသမီးတကလူတိရှင်ကြကြော်ညာထားပြီးတိထားပြီးတော့မှမမကိုတိတ်ခါချတာလေတိတ်ခါအကြမခံညင်လို့ညီမအနေထိုင်ဆင်ရင်ခိုင်းလေကဲဟုတ်ပါပြီမမဆိုးသွားတယ်ပဲထားပါအောင်တော့ကျွန်တော်တို့ကပြန်ရှင်းပြမယ်နားထောင်လေနားထောင်ပြီးတော့မှမကြည့်နိုင်ပြန်လေအခုကမမရဲ့အားနဲ့ချက်ကိုရှာပြီးတော့မှတမီးအပြစ်ချပြီးပြန်သွားတာဘာပဲဖြစ်ဖြစ်ဖြစ်ပြီးတာဖြစ်ပြီးသွားပြီဖြစ်ပြီးလည်းမတတ်နိုင်ဒါမင်းကလေးတယောက်ရဲ့တိတ်ခါကိုတသက်မှထဲ့မတော့တာဟမ်ဘာရန်ကုန်ကလေရန်ကုန်သားဟဟလားအဲ့တော့မှအမြင်ချင်းရလားရေစမောင်ညကဘာတိလို့ဝင်ပြောနေရလဲမေကျွန်တော်ဘာမှမသိပါဘူးဟုတ်ပါတယ်ဒါပေမဲ့သူ့ရဲ့လောက်ရက်ကလေအစတည်းမမအောင်မယူချင်မယူချင်ဘူးပြောပါလားဟမ်သူ့ကိုသူတားလိမ်ပါလို့ဘာလို့လုံးနဲ့မန္တလေးရောက်လာတယ်ရောက်လာပြီးတော့မှမမပဲရှုပ်တလုံးလုံးပွေတလုံးလုံးနဲ့ခေါင်းစဉ်တက်ပြီးတော့လက်မထက်ချင်ပါဘူးဆိုပြီးပြန်သွားတာလေဒါမမကိုတိတ်ခါချပြီးတော့ခေါင်းစဉ်တက်တာခုတော်လို့တာကျွန်တော်လုံးဝမကြည့်တတ်ဘူးဒါဆိုနင်ကအဲ့လူကြီးကိုကောက်ကဆွဲခေါ်တော့ဘူးရန်ကုန်ရောက်လာတာဆိုညမိန်နဲ့နင်မမသိဘူးတရားမှမသိဘူးနင်ကဒေါသကြီးလိုက်တာဟဲ့ဟဲ့ငါဒေါသကြီးတာမဟုတ်ဘူးအဲ့တွဆွက်မိုးဆိုတဲ့အကောင်လေးငါအသိမုန်းနေရဟမ်ရှုပ်ချားဖြစ်ပြီးတော့မင်းမလို့မင်းမရနဲ့စိတ်ကောက်တဲ့အကောင်ငါအသိတက်ပြစ်ချင်တယ်စိတ်ကိုရှော့ပါမိရဲ့ဒါနဲ့နင်ရန်ကုန်ရောက်လာပြီဆိုတော့ဘာဆက်လုပ်မှာလဲဘာဆက်လုပ်ရမလဲဆိုတော့ตุ๊จองกากานานาเตียวยินส่งซ้ํามาป้อตุ๊จองติเหรอตุ๊จองติบีสัวเนี่ยตุ๊เออาเนเจ็ดกูติบีลิเอ้ยอะห่าสุยินตุ๊งาอม่าโอชักคว้ยแกตะลูหาตุ๊เปลี่ยนชักคว้ยลูยาบีดาสุยินเนาะนินตุ๊จองอ่ะต้วยจ๊ะจ๊ะติมาผิดมาเนาะหมอฮะนินบาลงมาบาลงอ่ะมะเลยสัวรอโลโลตะรองาละไม่ซึนซ่าอะติบูดิโลอ่ะจี้เจ็ดลงอ่ะมาเว้ยเฮ้ดิโลนินงาโอตุ๊เอ็งเนี่ยเฉยนี่ยังส่งซ้ําไปเนาะไปป่ะมาส่งซ้ําไปป่ะงามากินดอกนี่อายชิไอ้ตัวนี้เสร็จชะไล่อะกูรอหน้าไล่อ๋อเนาะพี่ยิ้มมุชูไปแล้วเนี่ยงามยกดอกช้อปปิ้งถอดจ้ะครับตาครับมั้ยมีรู้อีด้วยอีโมขอท่าเฉยนี่ไม่รู้สิเลยอ๋อก็เลยขอท่าไปเลยกูก็ไม่อยากได้อยู่ထိုဆောင်လည်းတက်ကကြီးပြီဆိုတော့သူ့ရှိသမျှကိစ္စတွေအကုန်လုံးလိုက်ခိုင်းနေတာမိမိကအားနာတယ်တာရယ်မိမိဝေယဝဲဆိုင်တယ်လုပ်ပေးရတယ်မိမိတော့ကိစ္စအောင်လည်းသူပဲလုပ်နေတာချင်းသာသိပါလေမိမိသူတို့ကလည်းပြောပါလေနောက်အများဆုံးကြတလားပဲတလားတောင်ဆောင်အောင်ပါလားသာဒီအိမ်မှာအိမ်ပေါ်တွေမမြင်တာမြင်ကြအောင်နော်မိမိကလည်းဘာမှမဆိုင်ပါဘူးသူတို့ဘာသာသူတို့တော့ပြန်ပြန်နဲ့ပြန်မှာပေါ့မင်းကသူတို့လုပ်တဲ့မရတွေကိုဘာတစ်ခုမှမမလုံးမမကြတာအော်မင်းငောက်မယ်ဒေါသကြီးမယ်
တော်စောတာမှလေမင်းငငယ်ကလေးကရှိနေလို့မင်းနဲ့တဲ့နေတာကဲပါမမေဟိုတာသူတို့မရှိခင်ကြားမှာသူတို့ကူစားဒါအဆောင်မပြည့်စုံပြည့်မမလေးပြောရတော့ကောင်းမှာတော့မန္တလေးသွားပြီးတော့မင်းကလေးတယောက်တောင်ဖြစ်ရှိအောင်ယူနိုင်မနဲ့ညမမေတာကလေအဖြစ်မရှိအောင်မဟုတ်ဘူးတာသူများတွေကမိမတယောက်ကိုတမေယူကြယူမှာမမလေးတော့မင်းမတို့တမယိုးကြမယူချင်လို့မင်းကခိုးဝယ်ဒီမြန်ယူမလို့လားဟုတ်ပါမေကျွန်တော်ချစ်မယ်ဆိုရင်တော့ကိုသိခိုးရမှာဒါပေမဲ့တာပြောထားရတော့တာအချစ်မပါတဲ့အိမ်တော်ယူတော့မထူထောင်ဘူးအော်ကောင်းပါပြီတော့ကောင်းပါပြီကိုတွန်းဆက်မှုရဲ့ရှင်ကလေအမိထက်တလားပို့ပြီးကြီးနေဆိုကျွန်မဘာမှကိုမပြောလို့တော့ဘူးကဲပါတာရဲ့အိမ်မမြန်မြန်ရအောင်တာမေကိုရှာပေးစမ်းပါကဲပါမေဟုတ်ကဲ့ဒီပိုင်းလုံနေနဲ့နော်ဒီတစ်ခါရောက်လာမယ့်အိမ်ပေါ်မင်းကလေးတို့လည်းအော်ငေါ့ဖို့မစင်စားနဲ့ဟုတ်တယ်နေ3နာတောင်မခံမဲ့တခါပြန်ပြီးထွက်ပြေးသွားပြန်အောင်မယ်ဟုတ်ခဲ့ပါဘူးမမေဒီခဏနဲ့ပြန်ပို့တော့ပြန်ဆောက်ဆက်ရင်ဟဲ့ငါသတင်းတူတစ်ခုပါလာတယ်တိလားဟာသတင်းတူတော့အောင်นี่หลูยไอ้หมาลิไอ้หมอเตี่ยวหลูนี่แหละไอ้หมอเตี่ยวแท้ตันชาลิฮะนี่ง่าง่าหลูง่าหลูပြောซ้ํามาเนนากลอลุนหลูอ่ะไอ้บ่าเฮ้งาสกาผิดပြောอ่ะงาผิดแหละไม่เปียวเนี่ยงาไอ้กางยังม้งน่ะเนาะขี้หลูไม่อยากอูเก็บบ่าตะเดนตุปาลาบีสรเอานี่บ่าซะหลุมาเลยตรุไอ้หมาไอ้บ่หลูนี่ดาสุดอတူအနီးကဆောင်ကြည့်ချင်တာဆိုတော့ဟင်း။ရား။နေအကြောင်းကသိတယ်။မင်းအဲ့လူကအရန်တိတ်ငယ်။ဟမ်။ဘာဖြစ်လဲ။တခုလိုချင်တခုရတော့စွန့်လို့ရမှာပဲတငယ်ချင်း။အဆုံးဖြတ်ပြီးသွားပြီ။သူတို့အိမ်မှာလိုအပ်နေတဲ့အိမ်ပေါ်လို့ကို။ဒါတော့လို့။ဒါမှလည်းတွင်းရီကိုတိတိကျကျသိရမှာ။ဘာလို့မဖြစ်ရမှာလဲ။ငါဖြစ်အောင်ကိုလုပ်မယ်။ဘာဒီတိုင်းတော့မနေနိုင်ဘူးခ။ဦးဇေမော။ဟာမင်းဦးဇေမော်ရတယ်လို့။ချက်ဟုတ်လားအမှန်ကြီးရတယ်ဘယ်မှာလဲမင်းဆိုတော့ဟုတ်အာမြို့ဘယ်မှာလဲလဲတော့မသိဘူးကဒါပေမဲ့ထိုက်ပါတော့ဒါပေမဲ့မင်းကငါ့စီကိုအိမ်ပေါ်လာလျှောက်တာဆိုမအိမ်ကိစ္စတော့နိုင်ပါမေးပုံစံစီရဟိုပျော့တီးပျော့ဖက်ရိုင်တီးရိုင်တိုင်းဖြူဖက်ဖြူနေဆိုတော့ဘာလို့ဝေးကြည့်ရလဲလုံနိုင်ပါတယ်ဒီပြီးတော့လမ်းမလျှောက်နိုင်နဲ့နာတာရှည်တယောက်ကိုပါမေးကူညီဆောင်ချောက်ရမှာနော်မေးလုံနိုင်ပါမလားဟုတ်ကဲ့လာစားတော့မေးကြည့်နေအောင်ငါပြီးမှာပါဒါပေမဲ့ငါသဘောမကျရင်တော့မြို့ကအချိန်မရွေးအလုပ်ထုတ်မှာနော်ဟုတ်ကဲ့သူလေးอ่ะပြန်သွားတဲ့မဲ့အိန္ဒိယမှာအလုပ်လုပ်ဖို့ဝင်လာတဲ့သူပါဟဲ့အဲဟောမမလားကွယ်ဟိုဟွာလေးမင်းမင်းအဲ့ဒီကိုလည်းပြုစုပေးအောင်ပဲပြီးတော့တော်ဆုံးနဲ့လည်းဈေးတူသွားမယ်ချစ်တာပြုတ်တာလေအကုန်လုံးလည်းမင်းကကျွန်တော်မေးကြည့်ပြပါဗျာမေးရဲ့သူလုံးနိုင်နေတဲ့ဟုတ်ကျွန်တော်လုံးနိုင်ပါတယ်ကျွန်တော်အရင်ကလည်းလုပ်ဖို့ပါတယ်ဒါနဲ့မင်းဒီနိုင်ရေးချင်တာဆယ်တန်းအောင်လာပါတယ်ဟင်ဆယ်တန်းအောင်ဟုတ်တော့ဆယ်တန်းအောင်ပြီးပါပြီလို့အိမ်ပေါ်လို့ကိုလာလျှောက်ပါတာလေဩဒါကဒီလိုရှိပါတယ်ဟိုဒီလောက်ကလေနာမည်တော်ဆိုတာဟို
နီးစရာလည်းရစားဖို့လည်းအဆင်ပြေလာစားလည်းအတင်ရတော့အိမ်ကိုပြန်ပို့ပေးနိုင်တယ်ဟိုအဲ့ဒါကြောင့်ကျွန်တော်လုပ်တာပါတဲ့မင်းနဲ့မေအမေမီလေးပါမီလေးကောင်းပြီလေဒါဆိုမြို့ငါလှုပ်ခန့်လိုက်ပြီမနေ့ဖန်စားပြီးတော့မီဝတ်တီယူပီတီလာခဲ့လိုက်တော့ကျေးဇူးပါပဲပြန်တော့ခမီးပါကောင်မလေးကတန်းနေတယ်နော်လုံးဝမမသားရဲ့မေရဲ့သူတော်လုံးနိုင်တယ်လို့လာလျှောက်သေးတာပဲခိုင်းချရမှာပေါ့အစမပြေလို့ရှိရင်ဖြုတ်လိုက်ရုံပဲလေအမေကျွန်တော်စားရေးစရာရှိလို့ပေါ်သွားလာအောင်မေနော်ကောင်မလေးကစကားပြောတာကျွန်တော်လည်းဘာသလဲရကျေးဇူးတင်လိုက်တာသမီးလေးရေကျွန်တော်တို့ကိုဖြေသွားတာပဲရပါတယ်ကျွန်တော်တက်ကအေးစီပါအန်တီရဲ့သမီးတို့လေအန်တီရဲ့လည်းစကားလေးတစ်ခုပြောပြသမီးလေးကိုစတွတ်တွတ်ချင်းခရရလေအန်တီသမီးရင်းလေးလို့ဘူးအောင်မေးပြီလေအနေသမီးမိပါရောသမီးချင်းဘယ်မှာမိပါလဲမရှိဘူးလားသမီးရလဲကွယ်သမီးမမိဘတွေမရှိဘူးဆိုလို့ရှိရင်အန်တီကိုသမီးအမေလို့သဘောထားအန်တီရလဲလေသမီးလေးကိုကိုယ်သမီးချင်းလေးလို့သဘောထားဟုတ်ပြီလားအမေဟမ်အမေစီတော့ပြီဟမ်တော့ပြီပြီမီလေးတိုက်တယ်အော်ဒါလဲဟိုစာရင်းနဲ့တတိလေးလို့ဖြစ်သွားတာအော်အေးအမေဟမ်အမေတူခိုင်းလို့ပြီလားအမေမမခိုင်းပါဘူးမီလေးကစေတနာနဲ့လုပ်ပြီလားအော်ရော့မိမိခိုင်းစားမရှိရင်နောက်တော့လည်းတစ်ခါတည်းဆန်းကောင်းတယ်တော့ပါဝဲယူလေဘယ်ဦးမင်းတို့ခိုင်းစားရှိသေးလို့လားမရှိပါဘူးရှိရောက်ခိုင်းစားလေညီမတော်တော့တော့လေကွယ်ဆန်းကောင်းဆန်းဆန်းလမ်းထိပ်မှာမရှိတာကိုဘဘူသွားစားလိုက်တာမိမိကလည်းဗျာသူရှိတဲ့တော့ဘောသွားနေရမှာမိမိအဲ့လိုကြက်ကြက်အေးပေးနေအမေအေးပေးလို့မှသူ့ပုံသားကိုကြည့်တတတပေးကကနဘလို့ရှိတယ်လို့ရှိတယ်လို့တတခါခိုင်လို့ကိုဘလို့ပြေးရှင်မင်းလည်းအဲ့လိုကြက်ကြက်လို့အဲ့ကြောင့်ဒီအိမ်မှာလူမမြဲတာမင်းကလေတောက်ဆိုအပြစ်ပဲတင်နေတာပဲညို့တော့ငါကနေရှောဦးလေးပါအဲ့ဘောနေစင်းလာမဟုတ်ဘာလို့တခါရင်မလာ။ညီကပြန်ပြောနေပြီ။အေးငါမယူခဲ့ချင်လို့မယူတာဟာ။နင့်ကိုခိုင်းချင်လို့တော့သွားယူ။အဲ့ဘောတွေဘာလို့ပို့။ဘာလို့မလဲ။လာ၊နောက်ကောင်းမလာတဲ့။လာ။ပြီးရပြီးရ။ဟဲ့နင့်ငါကြွရပြောနေတာ။ဒုက္ခပါပဲ။နော်။နင့်ကိုအဝတ်ယူခိုင်းတယ်ဆိုတော့ရှော်ဝတ်ယူခိုင်းတာနင်နားမလဲဘူးလား။အေးနင့်ငါပြောဦးမယ်နော်။ငါအဝတ်တွေရှော်ရင်လက်နဲ့ပဲရှော်တော့စက်နဲ့မရှော်နဲ့ကြားလား။အဝတ်ရှော်သက်ရှိရဲ့လေ။ဆက်ရှိမှာငါသိရဲ့လေအဲ့ဒီဆက်ကိုငါကိုယ်တိုင်ဝယ်ပြီးထားတာဒီငါပြောတာငါအဝတ်ကိုလျှော်ရင်ဆက်နဲ့လျှော်တာမကြိုက်လက်နဲ့လျှော်တာပဲကြိုက်တယ်အဲ့ဒါကြောင့်မြို့ငါလက်နဲ့လျှော်ခိုင်းတာဟိုလျှော်ပြီးရင်တော့ဘာထပ်လုပ်ပေးရအောင်ပါလဲအဝတ်လျှော်ပြီးရင်တော့ညနေဆောင်တော့ပြီဒီအဲ့ဒီချိန်ကျရင်ခြံထဲမှာလည်းပြန်သွားလဲငါခြံထဲမှာရှုပ်သွားနေတာမကြိုက်နော်ပြီးရင်ရောพี่เอาคายโนยามเดี๋ยวเราจะมาสร้างรูปไม่ได้สร้างรูปได้งานนึงคายเนาะบาบอกเนี่ยใส่ชาตั้วไอ้ติ๊กแกเนี่ยมาแย่ลงนึกตัวแล้วรู้เปล่าล่ะอ
ตีมีมีจิเจมาอูเวอันนี้เนี่ยเอาจนว่าเน็บไปเจ็บอ่ะนาดุนาดุนาดุอันนี้เนี่ยอืมอันนี้เนี่ยลิอันนี้เอ๊ะพี่สิทธาก้าวนะล่ะกูโทษสมัวอะยังไล่ฆ่าฐานะไปเนาะปิ๊อก้าเปียวแล้วหมอกมาดิเฮาเตะตะมีเนี่ยตัวอะหลุเวอาจารย์ตะมีရှင်น้อเมคลีโซลูชั่นน่ะตุ๊ดามาคันไหนก็ถั่วปิ๊วว่าจ๋าเลยอืม
ခရိုအဆင့်တန်းခွဲကြပြီးသူများပေါ်မှာအနိုင်ယူလို့စိတ်ပြင်းထန်တဲ့လူစီမှာဘသူကအလုပ်လုပ်ချင်ပါလဲ။သမီးလေးကအလုပ်ထွက်မလို့လား။အော်မဟုတ်ပါဘူးအနိညာ။ကျွန်တော်ကအနိညာကိုတန်ရောစင်နဲ့ရှိရင်ချစ်လဲချစ်တယ်။အနိညာလည်းလေသမီးလေးကိုကိုယ်သမီးချင်းလေးတယောက်လိုချစ်ပါတယ်သမီးရဲ့။ဒါတော့အနိညာကတားကိုလည်းမတင်းမှာဘူးပြောမယ်။သမီးလေးကလည်းတားမချိုက်တဲ့အလုပ်တွေမလုပ်နဲ့ပေါ့။ကျွန်တော်ဘာမလို့ရမှာဟိုတနေ့ရလိုမျိုးလေသားမကြိုက်တဲ့ငါးဟင်းတွေကိုမချက်နဲ့သူခေါ်လို့ရှိရင်လည်းမကြားစီအောင်စောင်းမနေနဲ့ပြီးတော့ဂျတိချစ်ကန်နဲ့မလုံနဲ့ပေါ့တမီးရဲ့အနီးမြအတိနေတယ်သိရပေါ့တမီးလေးရဲ့ဘယ်လိုသိရဒါဆော့ပြောပြတဲ့ခါလည်းရှိတယ်ဒါလည်းကိုယ်တိုင်လည်းပြန်ပြောပြရတယ်လေအနီးမြอันนี้แม่เอาดูดีกว่าเจ้าหนูใส่กอดตัวไปนะฮ่าๆใส่ปุ๊กก็บ่าวตะมี้เหตาลิบ่อเลยไอ้เหลียวเสสันน่ะเมคลีเตียวมาไม่ชิวสรอกตะมี้เนี่ยซ้านเนี่ยบ่อันนี้เนี่ยล่ะตะมี้เลบ่าเว้ลุๆตะมี้บ่บ่ร้องมาเมตตามาเป็ดป่าวตะมี้เหโอเดี๋ยวเดี๋ยวไม่เย้หลูกูจะจ้องดูล่ะงั้นแหละโอเคเปเล่現在人秀下幹麥老卡的那來掛迷信雞皮卡來三把毛雷鬼連到追美誒比如兩位誰都人我呀沒娘我抓到皮呀洗的那要是我不要不抓誰呢抓吧我一般沒洗的你的雞嘛都怕要了沒我會給嘛我會丟你啊你地嘛抓飄來抓抓地嘛該給嘛ကွာမုန်းညာပေးနေကြမို့ထက်နှစ်ဆပူမဲ့ဆန်နဲ့ချစ်လဲငိမ့်နေလိုက်တယ်။ငိမ့်ကတော့တော်တော်ပြည့်နေတာ။မလာမနေတဲ့တဲ့ရည်ရတယ်နော်။ကဲပါလေ။ဒီလိုလည်းညာကျန်လို့ထထပြီးကြောင်တက်တယ်ကြီးရဲ့။ဟာ၊ထားကြောင်တော့။ဘုသူကပြည့်စဲတဲ့လေ့ကျင့်နေကြတာ။ဟုတ်တယ်။ဘုဖေ။ဘုဖေ။ဒီနေ့တဲ့ရည်ရပြည့်တော့။နာနာကြီး။ဝေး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 ။အကျန်ရပြီ။ဘာကျန်လဲ။ခင်ဗျားကျိုးတို့အိမ်မှာအိမ်မောဆိုပေမဲ့ဒါကျိုးတို့မိသားစုကိုဟုတ်တယ်အဲ့တော့ဒီညကျိုးခဲမှာလားအခန်းထဲမှာသူမိန်းမနဲ့ဟာဟာဘယ်သူကြောင်မင်းကိုအုံးကြည့်ရပါဟာရင်းမဲ့ဟိုစာအုပ်တွေစွန့်နေတဲ့သဘောပါ။အဲ့ဒါကြောင့်မပြောသားပဲ။အဲ့ဒါတောင်မှလေးကတောင်းစိတ်ဝင်စားနေပါပဲလို့။မင်းမရတဲ့ညာအဲ့လိုမပြောပါနဲ့။ဟိုဘာလို့လဲဆိုတော့တောင်းယောက်ကစိုင်းသမားချင်းချင်းဟိုကူညီတဲ့သဘောပါ။ဟိုအဲ့လိုတော့စကားချမ်းသာမကောင်းသိမှာဦးမေ။သူ့ချားသွားရင်မကောင်းဘူးမေ။အမေပြောတာတော့မကောင်း။မင်းမိမမရှိတာတော့ကောင်းတယ်ပေါ့။ဟာလေ။မင်းမရတာလူပြိုလူလွတ်ဘဝနဲ့လွတ်လွတ်လပ်လပ်နေတာကိုမင်းမရမလို့တာဘဝနဲ့ကဲပါစားရေးဆရာတော်ဆက်မိုးရဲ့မင်းစကားတတိုင်းလျှောက်ပြီးပြောမိပါနဲ့မင်းလည်းလေမမေကိုဖြူစုဖို့အတွက်ချွေးမလေးတောက်တော့လိုချင်တာပေါ့အသားရဲ့လူမြလည်း
အခုလဲမမေကိုပြုစုဆောင်ရွက်မဲ့မင်းလေးလည်းရှိနေတာမင်းလေးကမမေချွေးမမမဟုတ်တာအပိုင်မမဟုတ်တာအသားရဲ့ဘာလဲမင်းမအပိုင်လို့ရေလို့ပေါ့မင်းไอ้บาลุทาเลยฮะบาลุโหละโอ้บาลุนี่เราตามพี่เนี่ยสกาเปียวเนี่ยวิโคน้าถองฮะขะเหมียวเหรอขะเหมียวตะเหมียวไลน์มาสุดเลยจนโคน้าถองน่ะหมดยายอะตันจ้าโหลตนฉีแลนี่ยัดไปไล่ตาอ๋อหึล่ะพี่มีโยตาเลยสิเราชื่อกันมีลามาพี่ไม่โยตาโหงาชื่ออะไรไม่ถอดเนี่ยเฮ้พี่นอนไปแล้วมั้ยพี่ဖြေလေဟာမင်းမဖြေနိုင်ဘူးထောက်မင်းကိုပဲမှားမဲ့တည်သွားပြီအဲ့ဒီတော့ညာတော့ပြကျွန်တော်မှားတာကိုအခွင့်အရေးယူပြီးရှောက်မခိုင်းနဲ့နော်မင်းပြောမယ်နော်မင်းဒီညာအလုပ်ပြရငါခံတော့မင်းလာဟာမဟုတ်လေငါငါပြောတာမင်းမင်းဘုတ်ထားတယ်ကို6ပြီးတွေးပြီးတော့နှမ်းမနေနဲ့နော်ငါပြောတာငါရေးထားတဲ့စာမူတွေဖတ်ဖို့မေးဖို့ငါခေါ်တာဟာမဖတ်နိုင်ပါဘူးဟုတ်တယ်လေကျွန်တော်ဒီနေ့အနီမြားနဲ့ TV ကြည့်မလို့မကြည့်နဲ့အပေါ်လေးမလုံးနဲ့နော်ဒီမှာငါခေါ်တဲ့အချိန်ဒါရင်လားမလာလို့ရတော့မင်းအစောနာကိုနော်ထောင်းတဲ့ကိစ္စကိုမင်းကိုတော့ထောက်လိုက်ပါလားဟာခမရအလို့တော့မလုံးနဲ့လေဗျာဟေးအဲ့ဆိုမင်းငါခေါ်နေအောင်လားမလာလို့တော့သိရမယ်သိတယ်လို့သိနာကောင်းကြီးလိုလိုမတ်လိုလိုနဲ့အကောင်ဟဲ့ဒီကူသွားဆုံးသွားချင်းနေချင်အရင်ဘက်ကဆေးတွေပဲတားရမှာဟုတ်တယ်မေညဘက်ကအိတ်ဆေးထည့်တိုက်ရမှာညညအိတ်ပြောတယ်မဟုတ်လားအိတ်ပြောတယ်ဆိုရင်တော့အိတ်ဆေးထည့်တိုက်စေဟိုအိတ်ဆေးကဘယ်ဟာဆိုတော့သိတယ်မဟုတ်ဟုတ်သိပါကျွန်တော်သိပါတယ်မိလေးရောက်လာမှာပဲကျမကြီးချင်းတော်တော်တူးတက်လာမိလေးကကျမကိုအချိန်ပြည့်ပြည့်စုံပေးတယ်လေကျမယောဂအောင်မေးပြောင်းနေအောင်လို့လေကုန်းဘာသာလေးလည်းပြောပြတတ်သေးတယ်။ဩဒီလိုလား။ဒါဆိုမေးလေးကတော်တော်အားကိုးရတာပေါ့။ဟုတ်တယ်မေးလေးကကျမကိုအရင်ကယူဆိုင်တာ။တူကမြစ်တာတူကစင်တာပေါ့ဗျာ刚刚那个票。
你好，太太，你过去帮我倒酒，有话事变开讲。 那你要怎么说啊？啊！米莉，你可不，你可不，你不能漂亮嘞！咱都到那高平那好耶，哎！怕别嘛嘞，你那五年内来高平嘞，你到底嘛？怕嘞？你那我最多两个小动物，是吧？那我得想想嘞。哪里嘛？俺老来木匠来表妹嘞，喏，咱那三年马票给路。 啊，你什么？那家那啥马尾太阳，你那种干的，啊？干啥？哦，那干么子了？你要闹的？招来，招来的，啊！这边票没，好比了。不要来。没有，我包你了，下来，下来。美丽。啥？我票都没中，谢了你。 出来不嘞？路不好嘛？对嘞，那出来让我弄个出道嘛，对不对？别吐。行。你们，家，阿表妹，那开那路个小便利店，哎，别路上弄个老漂亮，多。阿牛，牛，马路上嘞，马路上嘞，那不一样嘛。哎，举手。 哎呀，见着多哎！哎，阿妹，阿妹，阿妹，一杯都偏。哈哈哈哈哈哈！妹妹，一年多一年，打马路了，年龄咋高了嘛啥了呀？真的妹，这家里啥的不会晓得。我跑大哎，妹妹呀哩，哎呀，现在比对家嘛嘞，没有收入现在哩，努力的没需要，平时不要给有啥大把大哎。 哦，都包在里啊，不留片里来说咯。哎呀，你不要嘛，路来他那里，他里头里掉了片里他娃大爷，没米阿罗哩，都都米里片当没啥子呢。啊，米米阿那边啊，地有有。哦，跑片来大爷，大爹俺那老当爷那里，大爷嘛哩包，大爷多少都啥娃嘞大爷。没嘞，就在娃里面阿弟喏，大爹地都面拢表表表，青草表表哩，他妈大鱼啥子不好。 ใช่ก็ได้แต่เนี่ยไม่เลี้ยวไม่มีเนี่ยทีวีจีไม่รู้ได้ตาเอ๋สามคนดูภาคไทยได้เฮ้ตาเอ๋คลิปมาเลี้ยวพี่บีมใครมาเนี่ยตัวแต่เนี่ยคนละเอ๋เราเด็กเราเนี่ยเลยไม่ตัวเลยอารมณ์พี่เนี่ยมีใครนะเรามาแต่งงานมาจ้าวตาเปลี่ยนเปลี่ยนเยอะละเอาไหมตาตุ้ยตัวเราไหมตาสามคนพี่เราไหมตาตุ้ยยังเล่าสูงเนี่ยเนาะไม่มีอะไรเลี้ยวอาโก้พี่เนี่ยเนี่ยที่เดิมละโอเคมาไหม美丽，美丽，美丽，美丽。 下来下来多吧，赵少爷，爸妈老什么的呢？喏，可不亏呗，这就这嘛的，滚这个吧。啥嘛，赵少爷？赵少，别多弄嘞，主要别弄这么些。啊，赵少，赵少别弄白片吧，没嘞？赵少别今朝钓了几个嘛？嗯，好的。哦，赵少爷，剩下那些来多吧。
အိမ်မမီလေးလက်ရှိနေတာပဲပြီးတော့အခုရွာပြန်မှာနိုင်ကိစ္စဆိုတော့စိတ်ချလက်ချအေးစစ်စစ်ဖြစ်ပြီးမှပြန်လာခဲ့နော်ဒါဆိုရင်တော်တော်မှအကြာကြီးနေဘူးနေပေါ့တော်တော်ကျွန်တော်ကြောင်းဆက်တရမှာလေတော်တော်အကြာကြီးနေလို့မရဘူးလေခွင့်ပေးတော့တော်တော်လဲတလောင်းတော့နေပြရစီကိုယ်တော်တော်တော့မနေပါနဲ့တော်တော်ရဲ့တပတ်လောက်တော့လောက်လာနော်ခွင့်လေးရတော့နေပြရစီကိုယ်ကိုသွားလဲဦးမင်းနော်အာဒီပါလို့ဆိုတော့ဒီသွားရမယ်နော်ဖေးရလေးချသွားနော်林瑶，今麦搁做啥么？爸嘞？先着手有点几变看来的景色，他们又到了。啊，今麦，后妈给屋里边弄地呢呀哩？爸嘞？我着手学变水井那呢呗，我都屋里有学梯来得的时候，都把门也锁着呢。好啦，没玻璃表么哩呢？那。ကျွန်တော်ခင်ဗျားရှင်းရှင်းလေးပဲပြောမယ်နော်။မြန်လေးတော်တော်စကားများတဲ့မိန်းမပဲနော်။ပြောပါပြောပါလေပြော။အခုတော့ဆော်လည်းမရှိတော့ဘူးဆိုတော့ကျွန်တော်တယောက်တည်းဒီအိမ်တအိမ်လုံးရဲ့ဝေယာဝိဆောက်ကိုကျွန်တော်တယောက်တည်းလုံးရမယ်ဆိုတော့အဲအနေမြကိစ္စကိုတော့ကျွန်တော်လုံနိုင်တယ်။တော်တော်မပါလုံနိုင်တာ။ခင်ဗျား။ခင်ဗျားလေစကလေးလို့တကြွကြွတစားစားနဲ့အော်အော်ပြီးခေါ်ခိုင်းနေအကျင့်ကိုရတန်းရက်လိုက်တော့ဟွန်းဒီမှာငါအိမ်ရှင်ခိုင်းစားချက်တော့ခိုင်းပါပဲဟာဒီမကျွန်တော်ကလေအိမ်မူကိစ္စရယ်လောက်အောင်မယ်အနိမ့်မြဲဝီယာဝိစားလည်းလောက်အောင်မယ်ခမရဖစီဖစီခေါ်ခိုင်းနေကိစ္စလည်းလောက်အောင်မယ်ဆိုရင်တိတ်ကြရဲဒေါ်ဖောပြန်မလိုက်ရင်ကျွန်တော်အသက်ထွက်သွားနိုင်တယ်ဟွမင်းကလေအလုပ်ကမလုပ်ရတယ်တော်တော်ကြီးပြားတဲ့မိန်းပါပဲနော်ကင်မင်းမလုပ်နိုင်တာဘာလဲပြောငါ့ကိုပြောကျွန်တော်ဘာမလုပ်နိုင်ဘူးလဲဆိုတော့ဈေးမဝယ်နိုင်ဘူးဟုတ်ပဲပြီးပြီပြီးပြီလားမပြီးသေးဘူးနေအောင်ကြံသေးတယ်ခင်းစားလို့လေအန်ဒီမြတ်တယောက်ထဲအတွက်ပဲချက်ပေးနိုင်မယ်ဟာအဆုံးတော့ပဲပါသွားစားပါအဲ့မသွားစားဘူးဟဲ့မစားဘူးနော်ငါစိုက်သမီးမစားတဲ့ငါမင်းချက်ကြွေတာပဲစားမှာနော်အဲဟုတ်ပြီဟုတ်ပြီโอเคအဲ့တော့လက်ခံပေးလို့ရတယ်အဲ့နောက်တစ်ခုရှိသေးတယ်အဝတ်ကိုဆက်နဲ့ပဲရှော့ပေးနိုင်မယ်နော်ပြီးရောအဲကြံသေးတယ်ဟင်းအေးရခင်ရောလဲဘုဖာသားကိုလဲဒါပဲဟိုအေးရခင်ကိုတော့သုံးရက်တစ်ချိန်မျိုးရှော်ပေးရမှာမရှော်ပေးနိုင်ပါဘူးဘာလို့ရှော်ပေးရလဲသိလိုက်ပေါင်းသိလိုက်ပါလားဒီမှာငါအေးရခင်ကိုသုံးရက်တစ်ချိန်လဲတက်တယ်ဆိုမင်းသိရနော်သိဟာမသိဘူးဆိုရင်မင်းကိုချင်းစာတော့ငါအေးရတယ်မမေးလိုက်အေးလိုက်ဟမ်ခင်ဗျားတော့စကားကြည့်ပြောတော့ဟာကြည့်ပြောနေလေမင်းလည်းအလုံးမလို့ရသေးပဲနဲ့ရေသားခမတို့မင်းခေါင်းထဲမှာမထည့်နဲ့နော်အလုံးကိုသိချာလို့မလုံးလို့ရတော့မင်းကနှင်းထုတ်ပါတော့ထမင်းငတ်သွားသိဖို့ကလာတာလာတာကိုတော့မှရှိပါမလားလို့ကျွန်တော်ကဒီလိုခီးမထွက်ဖြစ်ဘူးမှဆိုရဲအမေကနေမကောင်းဆိုတော့ကျွန်တော်စိတ်မရှာဘူးလေအခုအန်တီအချင်းနေရောကောင်းပါပြီအဲဒါမဲ့ဒီလိုပါပဲဒါမျိုးကြလေးပဲဖြောင်းနာဘူးသူ့ရတယ်ဗျာကျွန်တော်တို့ချင်တာများဖုံးဆက်လိုက်ရောကျွန်တော်လာတွေ့မှာပေါ့ဟိုကိုကတွေ့ချင်တဲ့လူပဲအိမ်ကိုလာရမှာပေါ့ဒါမဲ့ဟိုအခုလိုလာလို့မျက်တိသွားလို့ရှင်ကောင်းပါမလားအော်မဆုရဲ့ဟိုမဆုလာတော့မျက်ကဘလို့တည်ပါလဲဟာချစ်တယ်ချစ်တယ်ကြောင်ငါဖားကြီးမျက်ဆိုတဲ့ချစ်သူရှိနေရင်ဆုဆိုတဲ့မိန်းမလာတာကို welcome လုပ်နေတယ်မိန်းမလည်းအချက်ကိုမရှိပါဘူးချစ်သူရှိတဲ့လူစီကိုလာတွေ့စရာသိသွားလို့ရှင်နော်ပြဿနာပဲမျက်ရဲ့စိတ်ထဲမှာလေဟိုကိုတွန်းကိုဆုကလူငယ်လိုပဲသူကထင်နေရလေမျက်တွေ့ကိုတွန်းကတမမဖြစ်နိုင်တဲ့လူဆိုတော့အေးသူများလာတဲ့ပေးပါခံခြင်းပါမလဲသူကသာထိုင်ပြီးအားကြနေတော့လွယ်ပါမတန်နိုင်အဲ့လိုလည်းပဲဥပမလဲဆိုရဲကျွန်တော်လည်းမျက်နဲ့လည်းကံမသားတော့လက်တွဲရမှာပေါ့ဒီနေ့မှကျွန်တော်လည်းမဆုလက်ထောက်ရောက်မလာနိုင်ဘူးသူကပြောနေပါလေမဟုတ်ဘူးလားဟေးကြည့်ပါဦးဟင်းအေးကြောင်ကဖာကြီးကငါမရရေချိုးပြန်တဲ့လူကြီးပါလားတော်ပါသေးရဲ့တော်ပါသေးရဲ့ခ
ခင်ဗျားတို့လူနဲ့ကျွန်တော်အမလွဲတာကန်တီပေလို့ပေါ့စကားပြောကောင်းလိုက်တာတခုတော့ဆောင်းပြန်လာရင်နေပါသေးအော်မဲပါ့မလဲဗျာမေလေးမေလေးအဲ့ဒီနောက်မှာရှိရဲဆိုတာငါသိရယ်နော်ထောက်ရလေအထောက်ထားလို့ငါပြောနေလေအမ်လေးလိုက်လည်းဖြောင်းညင်းအောင်မယ်ဒီမှာငါဧည့်သည်တို့အကောင်းဆုံးအေးဖြောင်းအမြန်ဖြောင်းပြီးမြန်မလာခဲ့နော်တွားအောင်ပါတူဟာမရှိလားပါဝါပြနေဟွ့ရုပ်ွာဖွန်ရုပ်ဟဲ့ဘာရဲလို့လဲတွားလေအဲ့ဒါဘာတူလဲအော်အိမ်မခိုင်းဘူးခေါ်တာလားတခိုင်းစီလေဟုတ်သူကြည့်ရတာတစ်မျိုးလေးပဲနော်ဟိုနာနေကတော့အခုတလောပါစားလို့ရေးနေတယ်အဲကျွန်တော်ရင်တိုင်းပါပဲဟိုပရိသတ်ကတော့ပဲလက်ခံနေရဆိုတော့ကျွန်တော်လိုင်းခွဲခွဲလို့မရဘူးလေဟုတ်ပါတယ်ဒီလိုလေးပဲကောင်းပါတယ်ထုတ်ဆောင်ပါလို့ရှင်ဟုတ်ကဲ့ပ်အေးရမကောင်းဘူးလားကောင်းပါတယ်တော်လေးမင်းလည်းစောင်းနေသူသွားလိုက်ရမနော်အောက်ဆရာလေးရှိလို့ကျွန်တော်လိုက်ပို့ပေးမယ်လေရရတော့ထင်တော့ဒင်းလက်ဆက်ဆိုတာမအဲ့နေတော့မျက်နှာပြောင်းလှုပ်လိုက်တွေ့မယ်ငါခေါ်နေရမှာနှုတ်ကအပြတ်ပဲဗျာတွေ့မယ်ဘူးကကျွန်တော်ရောက်ပြီမင်းကြီးရာနောက်စီလာတဲ့ဧည့်သည်ကိုမင်းဖြော့တိုက်တဲ့အိမ်ထဲမှာပါတယ်လိုက်ဘာမှတည်းပါဘူးသိတယ်နော်မင်းအဲ့လိုပြောင်ကြီးတော့မယ်ဆိုတာငါသိတယ်ကဲပြောပါတယ်လားမထည့်ပါဘူးသိကြရဲ့နော်တော့တော့到妈妈太太到到到到到到到အဲ့ဒီကမှထဲတာဟင်ထဲထားတယ်နတ်ဆက်တဲ့အဲ့ထဲထားတဲ့ဒီစမောငါစီလာတဲ့ဧည့်တယ်ငါအရက်တိုက်တယ်ဆိုငါအထင်လည်းမသွားနိုင်ဘူးလားဟမ်လွယ်လွယ်လွယ်ပြီပေါ့ကြီးစားရှိရတဲ့တန်းပေါ်တင်လာကြတယ်တေးတာသိပ်ပြီနဲတည်တယ်
မင်းဘာပြောလဲဟမ်အခုလာတဲ့တယောက်က producer နော်မင်းကတိအောင်ရှင်းရှင်းလင်းလင်းပြောပြမယ်ငါနဲ့အခုလက်တွဲပြီးငါစာအုပ်တွေဖြန့်ပေးနေတာမြက်အခုလာတဲ့ producer ကငါစာအုပ်ကိုမရှာလို့အားကြပြီးခိုင်ရင်းနေတာရှင်းပြီလားအသိချင်သေးတယ်ဟမ်ဟုတ်လားဟာဟုတ်ပါမင်းအခုလိုအေးရောက်အရက်ထက်တက်လိုက်တော့ငါသိတာမလောက်ကြဟမ်ပြောပါအဲ့ဒီတော့ငါမင်းအပြစ်ပေးရမယ်ဟမ်ဒါဖြစ်ပေမဲ့ပြောဒီစာမူကိုအစအဆုံးဖတ်ဟမ်ဤဒီမရွေးဖတ်တော့အခုငါအောက်ကိုစအောက်ကနေပြန်လာတာနဲ့မင်းကအစအဆုံးမင်းမရှာလို့မျိုးသိပြီတာမှန်တော့ရောက်ယူလေဘာစိတ်ပြတာဟမ်အာမေးထိုက်တဲ့အဖြစ်ကိုမျိုးငါပေးတယ်ဤဒီမျိုးဖတ်နော်ဟွပြန်လာလို့မရောက်သိပြီတာမှန်ခပေတော့ဖခင်လေးဆိုမှအိတ်နေတယ်မေလေးမေလေးဟဲ့မေလေးချက်ချက်ချက်ဟဲ့မေလေးဟဲ့ဒီတိရာအရှင်နဲ့ဆိုလဲအိတ်ပေါ့我路可能要你了没路来了呀到了不必说到了那大宝到了这么ညတညလုံးဒီခန်းထဲမှာအိတ်တာဟုတ်တယ်
ขะเหมียวถ้างะแค่นี้งาไปหยอดตัวอีกอ่ะมั้ยฮะจนหมูนี่มาเจอกันขะเหมียวจนเราได้ไล่เสียล่ะซิๆๆๆเปียวเนาะดูว่าอ้าวเนาะเนี่ยงาอ้าวเนาะกูล่ะโหหมูเนาะเมี้ยสอนเรากูล่ะขะเหมียวชิชิแม่เม้มเนาะขะเหมียวเนาะคุยยูไล่ดิล่ะ บ่เข้าตัวน่ะแหละฮะนี่แน่งาดูไอ้ด่านี่เมนเอามาไม่มีงาบ่รู้ไม่มีมาเนี่ยจนบ่มาหลงล่ะด่าเหรองายอกจ้ะพี่อ๋อเมียอะยังมูพี่เหรองายิงคนเดียวตู้นานาสู้งาเล่นปุรุษินดูเว้ย ไอ้รองาแลมีนลูกยกมาอีลูกยกใหม่ชื่อเย็นน่ะเจ้าจ่าน่ะเจ้าตัวรู้จะมาไม่บอกใครบอกนะครับครับเนี่ยไม่ได้ใจมั้ยครับไม่ได้ตัวใจไม่ใช่ไม่ใช่ป้าเสร็จมาแล้วเค้าเอาจะมาเมาเนี่ยลูกยกมาป่ะโหแพ้มาแพ้ไปแพ้รู้เปล่าเนี่ยเนาะมาแพ้ไปหัวโหโหเราหมูไล่มาแล้วกว่า ไม่รู้ไม่รู้ลูกยอมอ่ะพาไปรู้เลยไซนาโมกิสังงาแค่นี้มาผิดตัวพี่ก็จู้จ่อဝင်ลาละเลยไอ้เหรอมีติชาซินดาเดี๋ยวจะเอาเย็นลงเลยอ้าวไม่มีเย็นจิต Andy, nyau ni di lain. Nyau no bau tu ni ye. Andy, kain dia sih, cina aku kain, no cina bau lama masih aku. Kain dia masih aku. Ada tu milih nana ni lain tu. Di dek tu milih isi sekarang tu jam. Nah? Mimi, apa sih tau mimi? Tau mimi dah, milih dah deh. Kau tak tahu mimi? Tak tahu apa dah. Andy. จนเอาเงินเยอะแต่ถ้าหลุดตั้งที่ไหนออกมาเนาะใช่ไหมเลยมีเรื่องมาสู้เราดีเปล่าครับจำเลยนี่มันมีเรื่องอะไรที่ทำเลยที่จะไปทำมันไม่รู้ยังเสร็จสักหน้าเต็มยุ่งเลยบางทีบอกว่ามีจนเอาตู้สีดูข้าวอย่างนั้นเนี่ยปัญญาปีแท้ละต้องอะไรคลีมาเลยยังทุกข์มันไม่บานเลยไม่รู้ไงว่า อัลลูปัญญาไปมาตัญญาจ้ามาไปมั้ยไปมั้ยตะบะลุดาเลยบ่ท่อมาเลยเล่นเอาบ่รู้ช่างเลยขะเหมียวมองลุดิขะเหมียวหลุดจ้องตูรอจั่วตะโคมองลุงาไม่บ่าลุมีลุเหมียวเนาะ ไอ้กิจจะอ่ะซะละบ่พอแล้วเนาะเค้าเนี่ยตึมมีเลยมั้ยไม่พอไม่พอแล้วเฮ้ยดูดาเลยฮะดูซุเปลี่ยนละล่ะเค้าเปลี่ยนมีดิซอซ้อเปลี่ยนละมาเลยตนเราแล้วอัตชูฉางเนาะตลอดตลอดซัวมาฮอสินดิพี่เก๋ไปเลยกุ้ยโอ้เลยว่าเปลี่ยนละเมียนไล่ อุตยอดเดมเอเยโลกูจะจ้องดูงั้นแหละโอเคเปลี่ยนดูจมูกยาเดชินเตยชุ่ยแช่กันแม้โลกะเรแน่ไลกว่ามีสินจีบิกาไลซัมบามาเลกวยเลนจุยเมเออยู่หรอเลยสีดอยังโมยาแม้ยังโมซาฟงเคียชีเดเนี่ยเราดูก็พยายามมาตั้วเสร็จแหละไม่ต้องหรอกอีมาไม่สิเหรอแต่จริงมาดุบ่ายเอาหรอกเม กูเห็นมาเว็บโยนเนี่ยอะไรที่มาตั้วเปล่าอะไรตั้วเปล่าดีมากแค่มาเออกูว่ามึงอยากปีนี่ใจมึงแท้น่ะซะปูแม่ซันเนี่ยฉิเลยยิงนี่เลยยิงกูก็ตลอดเปลี่ยนนี่ล่ะมึงไม่รับมาเนี่ยเตรียมอะไรเนาะเดี๋ยวมาเลยพี่ก็รู้ว่าเนี่ยจะรู้ถ้าเราอยากได้ดีกูเนี่ยเฮ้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 
ကြံလဲခင်ဗျားကျွန်တော်တို့အိမ်မှာအိမ်မောဆိုပေမဲ့ဒါကျွန်တော်တို့မိသားစုဟုတ်တယ်အဲ့တော့ဒီညကကြုတ်ခဲမလားဟမ်အခန်းထဲမှာသူ့မိန်းမနဲ့ဟာဟာဟာမင်းဘယ်သူကြောင့်မင်းကိုအုံးကြီးရပါဟာငါမထားတဲ့အီလာပိုးကြီးငါသူတေချာမရမယ်သူငါ့ကိုချစ်လားမချစ်ဘူးလားဆိုတာဟုတ်တယ်စာပါလေးဝင်လာခဲ့သူဆိုကျွန်တော်မေလေးကိုအေးလာဖို့ခိုင်းတာလေသူကမေလေးကောင်းမှုနေလို့ကွယ်ဟိုမိုးသက်အေးတော့ကိုသွားဖို့ပြပါဆိုလို့တော်စောလာဘူးလားဟိုတော်စောအေးဖို့ပြန်မှထားမယ်ပြီကျွန်တော်ပြီတော်စောဘာခိုင်းတာရှိသေးလဲအော်ဘာခိုင်းတာမရှိတော့ဘူးတော်စောထားတော့နော်အေးကွယ်တယ်ဒီ။ဒီတော့ခေါ်ရစို့။ဒီတော့ကိုကြာရှိလို့။ဟွန်း။တမီးလေးရှိနေမှာဖြစ်ပါ။ဟဲ့။ဒီနေ့တော့ဘာပြောချင်လို့လဲ။မမေမီလေးကိုတမီးချင်းလေးဖြစ်မွေးစားချင်လို့အားသားဘယ်လိုသဘောရလဲ။ဗျာ။ဟုတ်တယ်သား။အဲ့တွေ့ရလေ။မေလေးဒီအိမ်ကိုဆောက်ခရရမမေစိတ်ထဲမှာဖြစ်နေတာ။အော်မမေပြောဦးတယ်လေမေလေးကိုမင်းရတမီးရင်းလေးတယောက်လိုတန်ရောက်ဆင်တွေ့နေမိပြီလို့ဟုတ်ကဲ့မေပြောအဆူသားသဘောအောင်မေမေသဘောပါကျွန်တော်ဘက်ကကန့်ကွက်စရာမရှိပါဘူးဒါနဲ့မင်းသဘောအောင်အန်ဒီကျွန်တော်စဉ်းစားပြရစီစဉ်းစားရမှာပေါ့တမီးရေဒီကိစ္စမျိုးဆိုတာချက်ချင်းဆုံးဖြတ်လို့ရတာမှမဟုတ်တာတကယ်လို့များကျွန်တော်မိမယူမယ်ဆိုရင်မိမသူ့ကိုဝေးစားအောင်ပါလားဟာမိမယူမှာလားယူမှာပေါ့မေအေးလေယူချင်လဲယူပေါ့မိမကတော့မိလေးကိုတမီးရင်းလေးလို့ချစ်လို့ကိုဝေးစားချင်တာตามีมาอยู่แล้วเนี่ยบ้ามาไม่ใส่เมมี่เปียวอีอ่ะชวยมาเดียวไปโดนจริงล่ะสุตาอยู่แม่เมมม่าอ่ะเมลีหลูမျိုးเมมี่ကိုစေတနာပါပါနဲ့ပြုစုနိုင်မှာမလားตาရဲ့ตาอยู่เลยသူ့လိုမိမမျိုးပဲอยู่มาပါตาပြောတာเนี่ยเมลีရှက်သွားပြီแกလုံးเสียเสียตั้วလို့တော့เมပြောချင်တာထားတယ်ဘာလဲဘာလဲဘာလဲခင်ဗျားနဲ့ကျွန်တော်လည်းဘာမှပြောကြရဘူးလို့နော်ကိုယ်ကပြောကြရှိကိုပြောချင်တာပဲပြောနေပြောကိုလေးမင်းဟုတ်ချက်တယ်ကိုတကယ်ပြောနေတာမင်းကိုမျိုးအတေရှိတာဘယ်အကြောင်းမင်းမျိုးဖွင့်ပြောပြီးရောကိုပြောလက်ထပ်ပဲလေနော်ခင်ဗျားနော်ခင်ဗျားအလိုလုံးလုံးမရအောင်နော်ကိုဘာဖြစ်လို့လဲမင်းခင်ဗျားကကျွန်တော်မချစ်တာ
ကိုလိုမေ့ဦးချစ်တယ်မင်းလက်ထက်ပုံညင်းရဲ့နေကြည့်နော်ညင်းမှာပဲညင်းမှာပဲကျွန်တော်မချစ်တဲ့ယောက်ျားတစ်ယောက်ကိုကျွန်တော်လက်မထနိုင်ဘူးညင်းရမှာပဲမင်းတတော်တော်လေးကောင်းချင်မှဖြစ်နေပါလားဒါဆိုရင်မင်းကိုရက်ကိစ္စဝင်ပြီးတော့ဖြစ်ရှင်းမလားခင်ဗျာနော်ခင်ဗျာနော်အချက်မကိုင်းနဲ့နော်ကျွန်တော်ဒီရင်ကဆင်းသွားမှာနော်ဆင်းသွားပြီဆင်းသွားတဲ့လိုက်ပြီးငါဖွားပါဘလို့ဖြစ်နေလဲ ကြည်စမ်းပါ မင်းကအဲ့လိုမုန်းတီးဆိုတယ်အဲ့ဒီမုန်းတီးတယ်ဘလို့ချစ်ကြည်ကြည်စမ်းပါမင်းမြားလေအခွင့်ရယူတဲ့တဲ့ယောက်ျားခင်ဗျားကျွန်တော်အရင်မောင်းနေမောင်းနေဘယ်ကိုလည်းခဲချစ်တာဟုတ်မေနောင်မေကိုရှင်းတယ်ဆိုဘယ်ပြောင်းကပရိုတော့မှာလဲခင်ဗျာအခွင့်ရယူတဲ့ယောက်ျားခင်ဗျားကျွန်တော်အရင်မောင်းတယ်မောင်းတယ်ဘုန်းကြီးလင်းကအဲ့လိုဘုန်းကြီးဆိုတယ်ဘာအဲ့ဒီဘုန်းကြီးတော်ဆုံးဟိုမင်းလို့လည်းမတွေ့ပါလားမင်းလို့လည်းမတွေ့အခန်းထဲမှာမူးလို့ဆိုပြီးအိတ်နေတယ်ပြီးတော့လေအန်လန့်အန်နေမုံတို့ဆက်ရဘူးခေမင်းရောခြံထဲမှာတရားလုံးဖတ်ထိုင်တာအဖျားရောရှိတယ်ဘူးလို့မဟုတ်ပါဒါငါတို့ကွယ်ကောင်းဟာတော်ဆုံးဟိုဒါဒီတိုင်းဆိုရင်တော့ဒီလိုမျိုးဖြစ်ဘူးလေဆရာဝန်ပဲပြန်มาဖြစ်มาအဲ့ဆိုဆရာဝန်ကြီးကိုတော်စောပုံစံလည်းငါပုံစံပြန်တော်စောတော်စောကိုဆရာဘိုးပဲခေါ်มาမလားဟုတ်ပြီအဲ့ဆရာဘိုးကမနေ့ကခီးသွားတယ်ဘယ်မြောင်သေးဘူးလေကျွန်တော်ဟိုနောက်ထပ်ဆရာဝန်တစ်တယောက်ပဲကျွန်တော်တွေ့ပြန်လိုက်တော့မယ်လीနော်တော်ပြီစောစောခီးလीစီမပြည့်လို့ဘယ်လိုဘူးတော့ရက်ပါနေ့ကဘလို့ဖြစ်တာလဲကွာငါ့ကိုအတင်းခေါ်တော့တာဟုတ်လေကိုတကယ်ကြေတယောက်ခက်ခဲဖြစ်နေတာဟုတ်ခင်ဗျားမကူရေးချင်ဘူးလားမင်းကဘာခက်တွေ့ဒီလိုရကျွန်တော်ကောင်မလေးတယောက်ကိုအသေးသေးချင်းမိနေပြီဟောဒါလေးများခက်တယ်ပါမင်းမေကိုဖွင့်ပြောတောင်းရလိုက်ဟာခင်ဗျားပြောလို့မလွယ်လို့ပေါ့ဗျလွယ်တော့ခင်ဗျားကိုကြည့်တောင်းခိုင်းမိနေမင်းကဘယ်လိုလဲပေါ့ဒီလိုရ
ကျွန်တော်တို့အရင်ချက်မိသွားတယ်အခြေအနေရကျွန်တော်ဘက်ကတေချာလို့ကျွန်တော်ဘက်ကပြဿနာတစ်ချက်ကပ်ပြီးသွားပြီဒါပေမဲ့အဲ့ဒီကောင်ကလည်းကျွန်တော်ခေါင်းမညိဘူးဗျာဒါဆိုရင်မင်းဘာဆက်လုပ်ဖို့စဉ်းစားတာလောလောဆယ်တော့သူခေါင်းမပြီးအန်နေတယ်ဗျာဟင်နေနဲ့ကောင်မလေးနဲ့ဟိုဟွာဟွာအာခင်ဗျားထက်ဆိုပေါ့ပါဗျာဟိုဒါမဲ့ဗျာအဲ့လိုအရှင်နေမျိုးတော့ရောက်ခဲ့တယ်ဗျာဟိုကျွန်တော်ပြောမယ်ဗျာဟိုတညမှာသူအချက်တိမမူပြီးတော့ကျွန်တော်ခံမှာနေခဲ့တယ်ဒါမဲ့ဟိုကျောင်းတော့ကလုံးဝပြူစင်တယ်မယ်ဗျာမင်းမကတေချာလို့လားအာတေချာတာဟောဗျာတေချာလို့ခင်ဗျားပြောနေတာပေါ့ဒါဆိုအခုကောင်မလေးကဘာလို့မူးတော့အန်တာလဲဒီလိုဗျာဟိုဒီအတိုင်းနဲ့ဆိုရင်တော့ကျွန်တော်တို့ကလက်ခံမှာမဟုတ်ဘူးဗျာအော်အဲ့ဒီနေ့ညမှာသူနဲ့ကျွန်တော်နဲ့တခုခုဖြစ်ခဲ့တဲ့ပုံစံမျိုးကျွန်တော်လောက်ခဲ့တာအဲပြောရမယ်ဆိုရင်ဗျာဟိုအဲ့လိုမျိုးသူဘူးအန်နေရဲဆိုတာလေဗျာဟိုအဲ့ဒီအကြောင်းကိုတွေးပြီးတော့သူအိတ်မပြောဖြစ်ပြီးခေါင်းမူပြီးတော့အားနေပြီးအန်လာနေမှာပေါ့မင်းဆက်နဲ့မင်းကတော့ဟုတ်နေရပဲမင်းဆက်မှာပေါ့မင်းအခုငါ့ကိုခေါ်တဲ့အကြောင်းရာကိုဟဲ့ကိုဟဲ့ကျွန်တော်လေဟိုဆရာဝန်ဆောင်ပေးပါလားဟောအဲ့တော့မလုပ်ပါနဲ့ငါကြောက်တတ်တယ်မလုပ်ပါโอเคแล้วมากูหนีไปอูล่ะกูหนีไปอูตัวจะน่อซงบ่ซงนะกูหนีไปแล้วจะต้องมาเลยนะเนาะอีมากว่างาอกูเสียวันหาซงบ่ต้องมาเสร็จลงอ่ะดีโหลเนี่ยเคสอ่ะรอดเลยเลยเว้ยเจ้าทําไมเปลี่ยนใจจังวะมองซุเสร็จเดียวတော့ดอกเตอร์ทีบ้านหนีนี่เด้အမောင်ပြပါဦးမင်းဟိုဒီတော့လည်းကျွန်တော်ရဲ့ family တော်တာပါဒီလိုသိချာပါဟိုတော့ကဆက်နေပြီလေပေါ့နော်တော်စောပေါ့ဒီဘယ်ကျွန်တော်ပြန်ဆောက်လိုက်မယ်နော်ကိုဝင်ရှိနေပြီဘာပဲလုပ်လို့လဲမင်းရဲ့ကံကရှင်ကိုဖွင့်ပြောလို့လက်ထပ်ယူကမ်းလိုက်ပြီပါလေမင်းကံကချင်းကပါလက်မထုတ်ပြောနေလို့ဟုတ်မဟုတ်ဘူးဘာဆိုရင်မင်းမပါခက်ခဲရှိလို့ပေါ့လားတော်တော်ကျွန်တော်တယောက်လည်းအေးဆေးနေပြစေတော်တော်ပြင်ခနာရောက်ထွက်ပေးပါနော်ဟိုဆေးတွေတော့တော်ဆော့ပဲပေးကြတယ်နော်ဟိုကိုဝင်လွယ်ကစားမှာဘူးအောင်နော်နှမဆိုရင်ကလေးကမျက်လုံးပြူလိမ့်မယ်ဆာရေးဆရာတော့ဆက်မိုးရတော့မိမချောချောရပြီဗျာ။ကြောက်မိကောင်နဲ့ချောတာလူပြိုကြီးဆိုတဲ့ဂုံဘုတ်ကနေလွတ်ချချင်စိတ်ပေါက်သွားတယ်ဆိုတော့အဲ့ဒီကောင်မလည်း6လောက်ဆိုတော့မင်းမေးကြပါဘူးညှောလိုက်လားကွာပြောညှောတယ်တွက်တယ်အဲ့လိုက်ရချာအမားလိုက်တာနော်အတီးဟင်းကိုရောက်လာတာလဲမှားတယ်အဲ့ဒီလူနဲ့တီးခဲ့မိတာလဲဟာအရှမ်းကိုမှားတယ်ခုတော့ဟာမအဲ့ဒီလူမရှိဘူးဟာတေးသွားပြီစီမ
ma lo ma mi yu. Nadila. Mi, ma vedo le. Ma vedo ma bianda. Ngaje. Nga ti ma ma ni se no. Ma ti nga lu ne. ဟုတ်ပါပြီလေတော့ဆိုရဲ့ဒါကြောင့်ဟုတ်ပြီဟုတ်မေလေးမရှိတော့ဘုံတော့ဆိုရဲ့ကြာမေလေးမရှိတော့မေလေးမရှိတော့မိတာပဲပါလိမ့်မယ်ဒါကြီးကစီးရောက်လာပြီးတော့မေလေးကိုခေါ်ရအောင်ကောင်းပါလေးတရားဟုတ်ကဲ့ကောင်းပါလေးတရားဟုတ်ကဲ့ဒီစမ်းမတော့ဆိုရဲ့ဒီချင်းစမ်းကဘယ်ကောင်မလေးပေါ်လာပြီးတော့မေလေးပဲခေါ်သွားတာအဲ့ဒီကောင်မလေးကိုမေလေးကနေပြီးတော့ကုန်းဆက်ပြီးတော့ခေါ်တာကွတူးမြ
တော့သူမကောင်းရင်မကျွန်တော်အော်အေးဟိုဒီမှာတော့ဆိုးစားစောင်းပေးခဲ့တယ်မွန်သူဆက်လာပြီးပြီးပါတဲ့မင်းတော့ဒေရှိတီမောင်းလေးအောင်မနေမိရမင်းငို့ပြောပါရဲ့နေပါဖြစ်လာလဲငို့ပြောစမ်းမာမင်းရင်ချိုးလည်းချိုးမချိုးလည်းမျက်နှာတိလိုက်နော်ဟိုပြီးလို့ရှိရင်တော့အဲ့တော့မနမွေးလို့ရှိရင်စိတ်ပြလက်ပြဖြစ်သွားအောင်လို့ရှင်ကြည့်ရင်ကြည့်ကြည့်ရတနည်းအားသွားအောင်နော်ဘာလဲအမအိမ်အတွက်ခလေစားချက်ကိုရငုံတက်လာမှားပြီနဲ့တူပဲမေလောက်ချင်တာလောက်ခွင့်ရခဲ့ပြီမလားမေအဲ့ဒါအမြတ်တယ်ဆိုမဲတာရဘာဖြစ်လဲ။ထားထားလိုက်ပါလား။ထားလိုက်ဆိုရင်ထားလိုက်တော့အခုတော့အိတ်လိုက်တော့နော်။အိတ်ပြောင်းအိတ်နော်။မေ။ဘာလို့ရုပ်ရှင်သွားကြည့်ရအောင်လား။ငါမကြည့်ချင်ဘူး။အိမ်မှာအေးဆေးနေကြတယ်။အမဖြစ်လာတယ်။ဘာမှဖြစ်ပါဘူး။ဘာမှဖြစ်သွားပြောရင်နင့်ကြည့်ရတယ်။ရေးစားဖို့နည်းနေသူ။နင်ရလဲ။ဘာမှဖြစ်ပါဘူး။မေ။ခမရ။ခမရဒီဘာလာလောက်တာလဲ။ဒီလိုပဲပေါ့။မင်းတို့သွားပြီးဆုံသွားတော့ဆုံသွားပြီးလည်းလာတော့နေမာတို့နဲ့ခဏတော့ကြားပြချင်လို့နေရှောက်ပြီးလို့ရမလားအေးဟိုတခုခုဆိုကအခန်းထဲမှာရှိရနော်အေးဖာလာလို့တာလဲမြို့လာခေါ်တာပေါ့ခင်ဗျားလိုက်မယ်လို့ဘသူကပြောလို့လဲဟာမင်းလိုက်လို့မရအောင်နော်ဒီကိစ္စကလည်းလည်းနဲ့ပြီးသွားမယ်ကိစ္စမဟုတ်ဘူးမလိုက်ဘူးတိတ်ရမလိုက်ဘူးဟာအေးမင်းမလိုက်ဘူးဆိုရင်မင်းနဲ့ငါနဲ့ကိစ္စကိုလူကြီးတွေဆိုငါဖွင့်သွားလိုက်မှာခင်ဗျားနော်ဒါဆိုလိုက်ခဲ့လေဒီကိစ္စကိုမင်းနဲ့ငါအေးဆေးဆွေးနွေးမယ်
အေးမလိုက်လို့ရတော့ပြဿနာအကြီးတက်သွားမှာနော်ဆရာမမေးလို့ရှိရင်ဒီလည်းနေမယ်ဟောဒီပါအိမ်ကြီးမှာတော့ကျွန်တော်ခေါ်လာခဲ့မင်းညင်ဘလို့ဘလို့ပြည့်စုံချင်ရောက်နေကြတာလဲကဲဒီထိုင်သမီးအိမ်ရထွက်သွားဘယ်လောက်ကြာမလဲအဲ့ဒါကိုမမေးတော့လိုက်မချဘူးဆိုတဲ့ကွာသမီးရောက်နေတဲ့နေရာစိတ်ချရတဲ့နေရာဖြစ်နေဆိုတော့သိနေလို့ပဲမင်းအိမ်ကထွက်သွားတယ်ကကိုသုံးအိမ်မှာရှိရဲဆိုတော့မမအိမ်တော့တည်ထားပြီးသားဟင်ကိုသုံးကမမေလို့ရှိကိုဖုန်းဆက်ပြီးအကြောင်းကြားလာတာသမီးရဲ့ဖျားမင်းတည်ထားတဲ့ကိုသုံးနဲ့မမအိမ်ရဲ့ဇလန်တကယ်တော့လှုပ်ဆက်ကြီးကိုသုံးကမမစီမှာလက်ထပ်ခွင့်တောင်းတာမမအိမ်ကမဟုတ်ဘူးမင်းရောဘလို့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 ဟုတ်တယ်မင်းရဲ့ကောင်းပြီကြောင်းတည်ပြီးသားလေငငယ်တည်းကနှာကောက်ပြီးချစ်ကြကြနိုင်တယ်လို့အခုလိုလိုဇာတ်လမ်းပြုတ်ထွက်လိုက်တာဟာဘာလို့လဲအဖိုးမင်းလေးကအားလုံးရဲ့လက်ဝတ်တွေထဲမှာဟိုလိုက်ဒီလိုက်နဲ့ဘိုးလုံးလို့ဖြစ်နေတာပေါ့ဘာလို့လဲအားလုံးတော့ဘာလို့တမီးရဲ့အဲ့ဒီကြောင်းလေးကိုမသိတဲ့အချိန်မှာအန်တီနဲ့လည်းပါပါလေမေလေးကိုလေနှုတ်ရဲ့တမီးမလုံးဝကိုမသိခဲ့တာနဒီရောတိရလားတိရပေါ့သူတိလို့လေကိုနဲ့တူပြီးထဲထားပေါ့ဟမ်ဘာမှလုပ်မသိဘူးမမေလည်းမကောင်းမအိတ်လည်းမကောင်းခမရကြီးလည်းမကောင်းခမရကြီးကဘာမှမဟုတ်တဲ့အချမ်းမဟုတ်တဲ့ဘုံဘုံမေဟေးခမရကိုဒီဘာလာလုပ်တာလဲဟုတ်ကိုလေကွာဟိုကွာတာတာခင်ဗျားတော့တော်မေးမယ်နော်အမှန်တိုင်းဖြစ်ဟုတ်ရောခင်ဗျားပေးပြရမယ်နော်ဟာသားတကယ်ကြီးကိုခန့်အင်ဂျင်ကြီးလားဘလို့ပြီတော့တာဖြစ်သွားအော်ဒါဆိုရင်ကျွန်တော်ပုံဝရှိတယ်ဆိုရင်ဇလန်ကလည်းလောက်ဆက်ပဲကောဟုတ်လားဟမ်မေးနေလေကိုခန့်အဲ့ဒါတော့ကန့်ကန့်ချင်းလားမေးကြည့်ပါတော့ဟာကိုတုံးဆက်မို့ခမကျွန်တော်လိန်နာပေါ့ဟလားလိန်နာမဟုတ်ပါဘူးဘုကိစ္စအခုမရှိတဲ့နောက်ရှိလာမှာပဲခမဘာစကားပြောရလဲဘာပြောပါလဲအခုမရှိတဲ့နောက်ရှိလာမယ်ဆိုတာမိကိုကတထက်ရီမလို့လို့ပဲခမဆက်မောမလို့ဟဲ့ဆက်ဟဲ့သားကြီးစိတ်ကောက်တက်ပြီးတော့ဂျစ်ကညာနေတဲ့ကောင်မလေးကိုမနှုတ်လဲတော့သားကြီးအန်တီအပိုင်ပေးလိုက်မဲမလို့မလို့နဲ့လို့လို့ပြောရရင်နော်ချစ်တယ်လို့ပြောပါတော့ပြောမချစ်ဘူးခင်ဗျားရကျွန်တော်ချစ်လို့လားတစ်ချိန်လုံးအောင်ငှပြီးခိုင်းနေဥစ္စာကိုချစ်လို့ခင်ဗျားလေးပြောပါပြောနေပြောပါဘူးကိုကလေမင်းရဲ့ချစ်ခဲ့တဲ့အကြည့်တစ်ချက်အချစ်ပြီးပါလားကဲမင်းကလေးမင်းအောင်ပြောမပြောဘူးမပြောပါဘူးချစ်တယ်ချစ်တယ်ချစ်တယ်ဒီနေ့မလားမေးသူချက်နေတာဖီးယားမှာဒါကျွန်တော်သိလေသိဘူး